ပုံမြင်ပရိသတ်ကြီးမင်္ဂလာပါခင်ဗျာပုံမြင်ဝိုင်ရဲ့ပင်တန်တင်ဆက်သူကျွန်တော်ထောင်းလင်းကနေအားလုံးကိုနှုတ်ခွန်းဆက်သလိုက်ပါတယ်ပုံမြင်ကောင်းလေးတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ channel လေးကိုလက်မလွတ်စေဖို့အတွက် subscribe လေးလုပ်သွားပေးပါဦးနော်ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်ရဲ့ပုံမြင်လေးကိုစလိုက်ကြရအောင်ဒီနေ့ပြပြပေးမယ့်ပုံမြင်လေးရဲ့နာမည်ကအပါလာနဲ့လောကပါလာနဲ့ဟိုးရှိရှိတုန်းကပါတိကတိုင်းပြည်မှာအပါလာဆိုတဲ့လူတစ်ယောက်နေထိုင်ပါတယ်။အပါလာဟာအိမ်အောင်တဲ့တဦးဖြစ်ပြီးတော့ကလေး၃ယောက်ပါရှိပါတယ်။သူတို့ဟာမချမ်းသာပေမဲ့မစင်းရဲပါဘူးတဲ့။အမြဲတစေစားတောက်စရာပေါ်ပေါ်များများရှိနေတတ်ခဲ့ပါတယ်။သူတို့ဟာတောဘက်မှာအိမ်ကလေးတစ်ဆောင်နဲ့နေထိုင်ကြပါတယ်။သူတို့ရဲ့အနားမှာတခြားအိမ်တခြားမိသားစုမရှိသလိုအနီးဆုံးမြို့ကလည်းသူတို့နဲ့10 မိုင်လောက်ကွာဝေးနေခဲ့ပါတယ်။အဲ့ဒီအရက်ဒေတာရဲ့တောင်ဘက်ကနေပြီးတော့အဲ့ဒီမြို့လေးကိုဥတီသွားတဲ့လမ်းလေးဟာအပါလာတို့အိမ်ရှိကနေဖြတ်တန်းသွားပါတယ်။အဲ့ဒီမြို့လေးကိုခရီးသည်တွေဥတီသွားတဲ့အခါမှာလမ်းဘေးမှာတည်ရှိနေတဲ့အပါလာတို့အိမ်ရှိကနေထည့်ရတာပေါ့။အဲ့ဒီလိုဖြတ်တန်းသွားတဲ့အခါမှာအပါလာရဲ့အိမ်ကိုဝင်ပြီးအနားယူတတ်ကြပါတယ်။အပါလာဟာအင်ပတန်ကျင်နာတနာတတ်တဲ့လူတစ်ယောက်ဖြစ်တဲ့အတွက်အဲ့ဒီခရီးသည်တွေအားလုံးကိုအဲဝေးပြုဖို့တာဝန်ရှိတယ်လို့ယူဆပြီးတော့ခရီးသည်တယောက်ယောက်လာနေတာကိုခလန်းလန်းကမြင်နေဆိုရင်ပဲသူ့ရဲ့မယားကိုအစားအသောက်ပြင်ဆင်ခိုင်းလေးရှိပါတယ်ခရီးသည်ဟာသူ့ရဲ့အိမ်တကားဝကိုရောက်လာရင်အပါလာကစီးကြိုနှုတ်ဆက်လေးရှိပါတယ်မင်္ဂလာပါမိတ်ဆွေတေးသိမ်လာတဲ့ကျုပ်တို့အိမ်မှာဝင်ရောက်တဲခိုနားနေပါဦးအဲ့ဒီလိုဖိမှန်နာကပြုတ်ပြီးတော့ခရီးသည်ကသူ့ရဲ့အိမ်ထဲကိုရောက်လာတယ်ဆိုရင်ပဲခရီးဝေးကလာတဲ့ခရီးတွေကိုရင်မိုးချိုးဖို့ဆောင်ရွက်ပေးပါတယ်။ရင်မိုးချိုးပြီးတော့လန်းလန်းဆန်းဆန်းဖြစ်သွားရင်သူ့ရဲ့မိသားစုနဲ့အတူတူညနေစာဖြစ်ဖြစ်နေ့လယ်စာဖြစ်ဖြစ်ဝင်စားဖို့ဖိတ်ခေါ်လေးရှိပါတယ်။အပါလာတို့မိသားစုဟာအစားတော့မစားခင်မှာဖျားရှိခိုးကြပါတယ်။ဖျားသခင်ရဲ့ကျေးဇူးတော်ကြောင့်စားတော့ရသောဤအစားအစာတို့အတွက်ကျေးဇူးတင်ပါသည်။အပါလာကအဲ့ဒီလိုရွတ်ဆိုလိုက်ရင်ပဲခရီးတွေကပါလိုက်ပြီးရွတ်ဆိုကြပါတယ်။နောက်ပြီးတော့အပါလာရဲ့ဇနီးနောက်ထပ်ကလေး၃ဦးကပါရွတ်ဆိုကြပါတယ်။အဲ့ဒီလိုရွတ်ဆိုရှိခိုးပြီးမှစားတောက်ကြပါတယ်။အပါလာနဲ့သူ့ရဲ့မိသားစုဟာအဲ့ဒီလိုနှစ်ပေါင်းများစွာအသက်ရှင်နေထိုင်လာခဲ့ကြတာပေါ့။အဲ့ဒီလိုနေထိုင်လာခဲ့ရကတဖြည်းဖြည်းဆင်းရဲလာပါတယ်။နောက်ပြီးတော့ဆင်းရဲသည့်ထက်ဆင်းရဲလာပါတယ်။အပါလာဟာသူ့ရဲ့မယားနဲ့ကလေးတွေကိုတော့လောင်လောင်ငငမကျွေးနိုင်တဲ့အဆင့်ကိုရောက်လာရှာပါတယ်။နောက်ပြီးတော့နောက်ထပ်သားသမီး၃ယောက်ကလည်းတိုးလာတဲ့အတွက်မိသားစု၈ယောက်ဖြစ်လာခဲ့ပါတယ်။အပါလာဟာသူ့ရဲ့ဧည့်သည်အဲ့ဒီခရီးသည်တွေကိုအစားအသောက်မကျွေးမွေးနိုင်တဲ့အတွက်အတော်ကလေးစိတ်မကောင်းဖြစ်မိပါတယ်။ခရီးသည်တွေကိုအစားအသောက်ကျွေးရမယ့်တာဝန်ရှိတယ်လို့သူကယူဆနေခဲ့တော့မယ်ပေါ့။ဒါနဲ့ပဲသူဟာခရီးသည်တွေလာရင်ကျွေးနိုင်အောင်လို့သူကိုယ်တိုင်အငတ်ခံဖို့ဆုံးဖြတ်လိုက်ပါတယ်။သူဟာတနေ့ကိုထမင်းတစ်နက်ပဲစားပြီးတော့ကြံတဲ့တစ်နက်စာကခရီးသည်တယောက်ရောက်လာရင်ကျွေးနိုင်အောင်ဆိုပြီးတော့သူ့ရဲ့မိန်းမကိုတင်ထားခိုင်းပါတယ်။တနေ့မှာတော့အင်မတန်ကိုမှအသက်ကြီးတဲ့အဖိုးကြီးတယောက်လမ်းလျှောက်လာတာကိုအဘာလာကလှမ်းတွေ့လိုက်ရပါတယ်။အဖိုးကြီးရဲ့စပင်းတွေဟာဆွတ်ဆွတ်ဖြူနေပြီးတော့မုတ်စိတ်မွေးရှည်ကြီးတွေကလည်းဖွေးနေတာပဲတဲ့။အဘာလာကသူ့ရဲ့မယားကိုလှမ်းပြောလိုက်ပါတယ်။မိမကြီးခရီးသည်တယောက်တော့လာနေပြီ။ဟိုမှာတွေ့လား။စပင်ပြူနဲ့အဖိုးကြီးနောက်ပြီးတော့ဒီဧည့်သည်ကိုကျွေးစရာရောရှိရလား။အဲ့ဒီတော့မယားဖြစ်သူကပြန်ပြောလိုက်ပါတယ်။ရှင်ကလည်းအထူးဆန်းလုပ်ပြီးမင်းနေရပြန်ပြီ။ရှင်တနေ့တစ်နက်ပဲစားပြီးတော့အစားအသောက်စုဆောင်းထားသလိုကျမလည်းကျမအစားအသောက်ကိုနည်းနည်းချွေတာလေးရှိတာပဲ။အခုဒီခရီးသည်ရောက်လာရင်ကျွေးဖို့ပဲမဟုတ်လား။အဲ့ဒါအမှန်ပဲ။ဖျားသခင်ကဒိုးစီကိုခရီးသည်တွေပို့နေတော့ဒိုးအနေနဲ့လည်းကျွေးမွေးဧည့်ခံရမယ်တာဝန်ရှိရလေကွာအဘာလာကပြန်ပြောလိုက်ပါတယ်ကျမတို့ညနေစာစားကျင်အောင်နေပြီရှင်လည်းမနက်ကနည်းနည်းပဲစားထားတော့ပုံမှန်ထက်စောစောစားဖို့ဝင်လေးမှာမဟုတ်ဘူးတင်နဲ့ကျမအစားတော့တွေသွားပြင်လိုက်မယ်ဇနီးဖြစ်သူကပြောလိုက်ပါတယ်အဲ့ဒီအချိန်လောက်မှာပဲဘိုးကြီးကသူတို့အိမ်ရဲ့တကားဝါကိုရောက်လာပြီဖြစ်တဲ့အတွက်အဘာလာကတကားဖွင့်လိုက်ပါတယ်မင်္ဂလာပါဖိုးလာပါဝင်ပါကျမတို့နဲ့အတူတူညနေစာ3 ဆောင်ပါအပါလာက
ဖိတ်မှန်တကားပြုတ်လိုက်ပါတယ်ကျေးဇူးပါပဲကွယ်အဖိုးကခရီးဝေးကလာတာအသက်ကကြီးတော့အပင်မမခံနိုင်ပါဘူးအနားယူခွင့်ရတာကိုပဲဝမ်းသာလှပါပြီအဖိုးကြီးကအဲ့ဒီလိုကျေးဇူးတင်စကားပြောပြီးတော့အိမ်ထဲကိုဝင်ထိုင်လိုက်ပါတယ်မကြခင်ပါပဲညနေစာကိုပြင်ဆင်တက်ခင်းပြီးရတဲ့အပါလာရဲ့သူ့ရဲ့မိန်းမရဲ့ခရီးတဲ့အဖိုးကြီးရဲ့နောက်ပြီးတော့အပါလာရဲ့ခလေး6ယောက်ရဲ့ဟာဇပွဲဝိုင်းမှာထိုင်လိုက်ကြပါတယ်ထုံးစံတိုင်းပဲအပါလာကဖျားရှိခိုးလိုက်ပါတယ်ဖျားသခင်ရဲ့ကျေးဇူးတော်ကြောင့်စားတောက်ရသောဤအစားတောက်များအတွက်ကျေးဇူးတင်ပါတယ်အဲ့ဒီတော့အပါလာရဲ့ဇနီးနဲ့ကလေးတွေကပါလိုက်ဆိုကြပါတယ်ဒါပေမဲ့ဧည့်သည်အဖိုးကြီးကတော့နှုတ်ဆိတ်နေခဲ့ပါတယ်အဖိုးကြီးရှိခိုးမလားဆိုပြီးတော့ကြံတဲ့လူတွေကတိတ်ဆိတ်စွာနားထောင်နေခဲ့ပေမဲ့အဖိုးကြီးကတခွန်းဆိုတခွန်းမှမဟခဲ့ဘူးလေနောက်ဆုံးအပါလာကမနေနိုင်တော့မေးလိုက်ပါတယ်အဖိုးကဘာလို့ဖျားမရှိခိုးတာလဲအစားတော့မစားခင်မှာဖျားကိုကျေးဇူးတင်တာမကောင်းဘူးလားကောင်းပါတယ်ဒါပေမဲ့အဖိုးရဲ့ဓလေ့ထုံးစံကတစ်မျိုးပဲအဖိုးတို့ကဖျားသခင်ရဲ့တကိုးကိုအမြဲတစေအောက်မေ့တရရပေမဲ့ဖျားသခင်ရဲ့ဝေကြောင်းတော်ထဲကြားမှာသာဖျားသခင်ကိုရှိခိုးတယ်ကြုံတဲ့နေရာမှာရှိခိုးတာကိုပေါ့တယ်လို့မှတ်ပါတယ်အဖိုးကြီးကပြန်ပြောလိုက်ပါတယ်အဲ့ဒီစကားပြောတာနဲ့အပါလာကဒေါပွားသွားပါတယ်အဖိုးကြီးအခုလိုပြုတ်ကောင်းတဲ့ဓလေ့ထုံးစံတစ်ခုကိုမပြုတ်နိုင်ရင်တော့ကျုပ်ရင်မှလည်းတဲခုံခွင့်မပေးနိုင်ဘူးအခုချက်ချင်းထွက်သွားအပါလာကပြောဆိုဆိုပဲအဖိုးကြီးကိုမကြိုးမေးတော့ဘဲနဲ့အိမ်ကနေမောင်းထုံးလိုက်တာပေါ့အပါလာဟာတိတ်ကိုဒေါသထွက်နေတဲ့အတွက်တကားကိုတအားဆောင်ပေးလိုက်ပါတယ်အဲ့ဒီလိုဆောင်ပေးလိုက်ချိန်မှာပဲအခန်းထဲမှာရုတ်တရက်ထိန်လင်းသွားပြီးတော့အခန်းအလယ်မှာရက်တက်နေတဲ့လောကပါလာနတ်ကိုတွေ့လိုက်ရပါတယ်အပါလာမင်းဘယ်လိုလုပ်လိုက်တာလဲအဲ့ဒီအဖိုးကြီးဟာအသက်100လောက်ရှိနေပြီသူ့ရဲ့ဘဝတစ်လျှောက်လုံးဖျားသခင်ကဆောက်ရှောက်လာခဲ့တယ်နှစ်ပေါင်း100နီးနီးဖျားသခင်ကအစားအသောက်ကျွေးမွေးအဝတ်အစားဆောင်မှသူလိုအပ်သမျှကိုချီးမြှင့်လာခဲ့တယ်ဒါပေမဲ့မင်းကတော့မင်းရဲ့ဘာသာရေးအယူဆကွဲတယ်ဆိုပြီးထမင်းလေးတစ်နက်တောင်မကျွေးနိုင်ဘူးလူတွေရဲ့ဘာသာရေးဓလေ့ထုံးစံတွေကကွဲပြားကြတယ်ကွာဒါပေမဲ့ဖျားသခင်ကအယုတ်လက်အမျက်မရွေးအားလုံးကိုကြည့်ရှုဆောက်ရှောက်ထားတယ်လောကပါလာနတ်ကြီးကအဲ့ဒီလိုမိန်ပြီးတော့ချက်ချင်းပျောက်ကွယ်သွားပါတော့တယ်အပါလာလည်းချက်ချင်းပဲနောင်တရသွားပါတယ်ဒါကြောင့်အဖိုးကြီးရဲ့နောက်ကိုအပြေးလွှားလိုက်သွားပါတယ်အဖိုးပြန်လာခဲ့ပါကျွန်တော်လုပ်ရမှားယွင်းမှန်းအခုပဲသဘောပေါက်မိပါတယ်ကျွန်တော်ကိုခွင့်လို့ပါကျွန်တော်နဲ့ပြန်လိုက်ခဲ့ပါညစာကိုပြန်ပြီးတော့သုံးဆောင်ပါအဲ့လိုပြောလိုက်တော့အဖိုးကြီးကပြန်ပြေးလိုက်ပါတယ်တားကိုအဖိုးခွင့်လို့ပါတယ်လူအထွေထွေရှိတဲ့အတွက်ဘာသာရေးကလည်းအမျိုးမျိုးရှိပါတယ်နောက်ပြီးဓလေ့ထုံးစံကလည်းအဖုံဖုံရှိတာပေါ့ဒါပေမဲ့ဖျားသခင်ကအားလုံးကိုပြုစုဆောက်ရှောက်ထားသလိုဘယ်ဘာသာတရားမှာပဲဖြစ်ဖြစ်ကောင်းတာလုပ်ရင်ကောင်းကျိုးခံရမယ်ဆိုးတာလုပ်ရင်ဆိုးကျိုးခံရမယ်ဆိုတာပါတာပဲလေအပါလာလည်းအဖိုးကြီးကိုဂယုတစိုက်ဖေးမှပြီးတော့ပြန်ခေါ်လာရင်ပြောလိုက်ပါတယ်အမှန်ပဲဖို့ကောင်းခြင်းဆိုးခြင်းကိုလူကိုယ်တိုင်ပဲဖန်တီးနေတာကိုကျွန်တော်သဘောပေါက်ပါပြီဘယ်ဘုရားကမှကုသိုလ်ကောင်းမှုကိုစီးတွေပေါင်းနေမခတ်ထားပါဘူးထို့သူပြောလိုက်ပါတော့တယ်ကဲပုံမြင်လေးကတော့ဒါပါပဲဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးပဲဘ ഹു တုတတစုံတရာရကြလိမ့်မယ်လို့မျှော်လင့်မိပါတယ်နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်ပုံမြင်ပါပရိသတ်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းတဲ့ပုံမြင်လေးကတော့ကြားစကားတခါတော့ကရှားတရမှာညားကစားလင်မယား2ယောက်ရှိပါတယ်ညားကစားလင်မယားဖြစ်တဲ့အတိုင်းတယောက်ကိုတယောက်ဖူးဖူးမုတ်ချစ်မြတ်နိုးကြတာပေါ့တယောက်မျက်စိအောက်ကနေတယောက်အပြောက်မခံနိုင်ကြဘူးလို့တသက်မခွဲဘူးလို့ပြောကြပါတယ်တို့တွေကလူဖတ်တဲ့ဇနီးမောင်နှံမဟုတ်ဘူးကွနတ်ဖတ်တဲ့ဇနီးမောင်နှံပဲအဲ့ဒီလိုလင်မယား2ယောက်အကြည်ဆိုင်အပေးယူမျှနေကြတော့ကိုအိမ်နီးချင်းဖြစ်တဲ့လူကကြည့်မရဘူးတဲ့အဲ့ဒီအိမ်နီးချင်းကတော့အတိုးထောင်လောက်တဲ့နေရာမှာတိတ်ကိုတော်တာပဲတဲ့သူလှုပ်လိုက်ရင်ပြဿနာတက်စမြဲလို့ဂုံယူပြောကြလေရှိပါတယ်စီကနေကြရင်တော့မင်းမနေနဲ့ဖိုးတောင်တို့လက်ချံမှန်းတိလိုက်အဲ့ဒီလိုတီကျွေးလေးရှိတဲ့ဖိုးတောင်ဟာအဲ့ဒီညားကစားလင်မယား2ဦးကိုအကျွမ်းတဝင်ဖြစ်အောင်ချင်းကပ်ပေါင်းတင်ပါတယ်ဟေ့ကိုပါခမ ्या တောက်ရည်လုံနေတယ်မလားကျုပ်စီကတဘုံယူဗျာကျုပ်စီမှာပိုးနေတယ်ယောက်ျားကိုဒီလိုစီးယုံလို့တမျိုးမိန်းမကိုကြတော့မငွေမနက်ကဈေးမှာဒညင်းသီးလေးတွေဈေးပေါ်ပေါ်တွေ့လို့
မိမကဝဲလာတယ်လေရော့ဗျာတဖြည်းဖြည်းနဲ့အဲ့ဒီလင်မယားရဲ့ခင်မင်မှုကိုရရှိလာခဲ့တဲ့ဖိုးတောင်ဟာလင်ယောက်ျားဖြစ်တဲ့ကိုပါကိုမတိမတာစကားကလေးတွေထောက်ထောက်ပြလေးရှိပါတယ်ဒါနဲ့ခမများမငွေနဲ့မညာခင်ကအတော်ခင်ခဲ့ရဲ့လားမညာခင်တလားလောက်ကမှတိခဲ့ရတာပါဟုတ်လားအော်ဒါကြောင့်ကိုဘာလဲဗျဒါကြောင့်ကိုဆိုတာကကျုပ်ပြောတယ်လို့တော့မပြောလိုက်နဲ့နော်တော့မပြောနဲ့လို့မဟုတ်ဘူးကျုပ်စီကကြားပြီးရင်ခမများခေါင်းထဲမှာကိုမထည့်နဲ့တော့ဖိုးတောင်ကစကားအပိတ်ကလေးပြုတ်ပြီးမှသူကြောက်တွန်းကျင်တဲ့စကားလေးကိုပြောလိုက်ပါတယ်မန်းငွေရဲ့အဖွားက12ကျူးလောက်တက်တယ်သိလားဟုတ်လားဒါဆိုသူထိုးတဲ့အထည်တွေကတိတ်ကိုလှမှာပဲနော်မောင်ပါရဲ့စကားကြောင့်ဖိုးထောင်တော်မှကြောင်သွားပါတယ်12ကျူးတက်တယ်ဆိုတာကသူထိုးတဲ့အထည်တွေကတခြားအထည်တွေတည်းလှမှာပေါ့မဟုတ်ဘူးလား2ကျူး3ကျူးဆိုရင်ပဲတော်တော်လေးကိုလှနေပြီဟာဘာလို့လာပြောနေရလဲခမည်းပြောတာကသိုးမွေးထိုးတဲ့တစ်ချောင်းတိုးနှစ်ချောင်းတိုးကျုပ်ပြောနေတာကကဝေတို့စုံတို့တက်တဲ့12ကျူးကိုပြောနေတာဖိုးတောင်ကမကြည်မနှက်နဲ့ဟောက်ထည့်လိုက်ပါတယ်အဲ့ဒီတော့မှကိုပါလဲမျက်လုံးပြူးသွားတာပေါ့ဟုတ်လားဖျားကျုပ်လည်းမသိခဲ့ရပါလားမသိရင်လည်းမသိကြအောင်ဆောင်နေဗျာဘလို့မှသိပုံမပြနဲ့ဒီကဝေပညာတွေကစွေစဉ်မျိုးဆက်ခံယူတက်ကြွကြတာခမားမိမမှာတက်နေရင်ခမားမှာဒုက္ခရောက်သွားမယ်နော်အဲ့ဒီလိုကိုဖိုးတောင်ကဖျဲချောက်တော့ကိုပါကပိုလူတောင်မှကြောက်လန့်တုန်လှုပ်သွားမိပါတယ်ဟုတ်လားဘလို့မျိုးဒုက္ခရောက်နေတာလဲကိုပါကအထိတ်တလန့်မေးလိုက်ပါတယ်ဘလို့ဒုက္ခရောက်နေတယ်လေဟုတ်လားခမားတော်တုံးနေလူပဲခမားမိမက12ကျိုးကဝေမှာဟုတ်ခဲ့ရင်လားကွယ်ညတကောင်ရံချင်းကြရင်ထမိန်ကိုကြောင်းကြိုက်ပြီးတော့ခမားကိုဘဲပြန်ညာပြန်ကြော်လွှားပြီးတော့အိမ်မွေချလိုက်မယ်ပြီးတော့ခမားရဲ့စအိုဝါးကနေပြီးတော့ခမားရဲ့ဦးတွေကိုတခွေချင်းဆွဲထုတ်ပြီးစားပြစ်မှာပေါ့ဒါပေမဲ့ထားပါဗျာဟုတ်ချင်မှလည်းဟုတ်မှာမကြောက်ပါနဲ့ဖိုးတောင်ကကြောက်စရာစကားတွေကန်းကုံအောင်ပြောပြီးတော့မှမကြောက်ပါနဲ့လို့ဖြောင်းပြဟန်တဲ့ပူကြောက်အောင်လှုပ်ပေးလိုက်ပါတယ်ကြောက်စိတ်ဆိုတာကလည်းတခြားစိတ်တွေလိုပဲလေမပြောပါနဲ့ဆိုပူပြောကျင်တယ်လို့မကြောက်ပါနဲ့ဆိုမှပူကြောက်လန့်ကြည့်ပြီးတတ်ပါတယ်မငွေကိုယောက်ျားကိုဆက်ဆံတာကောင်းကောင်းဆက်ဆံတော့ခမားယောက်ျားကသူများထက်ကိုထူးတယ်သူများထက်ဘာတွေများထူးနေလို့လဲကျမအမြင်တော့သူများထက်စမ်းတာဆိုလို့နှုတ်စီဘူးတစ်လုံးကျက်လောက်ပူစားနိုင်တာပဲရှိတယ်မငွေကပြန်ပြောလိုက်ပါတယ်အဲ့ဒါကိုပြောတာမဟုတ်ဘူးဗျခမားယောက်ျားမှာအမီးလေးရှိတယ်အဲ့ဒါကိုမတွေ့မိဘူးလားဖိုးတောင်ကပြောလိုက်ပါတယ်ပေါက်ပေါက်ရှာရှာတော့အော်အေးလေထားလိုက်ပါပေါက်ပေါက်ရှာရှာပဲထားလိုက်ပါတော့ဖိုးတောင်ကအလိုက်တင်ပြန်ပြီးဖြေလိုက်တော့မှမငွေကတီးကျင်စိတ်တွေပိုကဲလာပါတယ်ပေါက်ပေါက်ရှာရှာတော့ပေါက်ပေါက်ရှာရှာပဲဒါပေမဲ့ပြောစမ်းမအောင်တော့အေးကျွန်တော်ပြောတာပေါက်ပေါက်ရှာရှာဟုတ်မဟုတ်ခမားပါတာခမားလက်တွေ့စမ်းကြည့်လိုက်လားကွယ်နေညတကောင်ရံချိန်မှာခမားယောက်ျားအိပ်ပျော်သွားအောင်ထမိန်ကိုကြောင်းကြိုက်ပြီးတော့ဘဲပြန်ညာပြန်9ကြိမ်ကြော်လွှားပြီးတော့စမ်းကြည့်လိုက်ဗျာဖိုးတောင်ကအဲ့ဒီလိုအตาလေးတစ်ဖက်စီကိုအတိုးထောင်လှုပ်ပြီးတဲ့နောက်မှာတော့ဘေးမှာထွက်ထိုင်ပြီးအရေးချေကြည့်နေပါတယ်အိမ်မတန်ကိုမှချစ်ကြကျင်နာကြပါတယ်ဆိုတော့လင်မယားကလည်းအရင်ကလိုမျိုးချစ်နေကြိုက်နေကြဖို့ထက်ပိုပြီးအရေးကြီးတဲ့အလုပ်တွေနဲ့စိတ်ရှုပ်ပြီးတော့တောကဖြစ်နေခဲ့ကြပါတယ်ယောက်ျားဖြစ်တဲ့ကိုပါကသူ့ရဲ့မိန်းမမငွေကိုစုံမထင်ပြီးတော့အနာကက်ရမှာကိုတော့မှခက်လန့်လန့်ဖြစ်နေခဲ့ပါတယ်မယားမငွေကလည်းသူ့ယောက်ျားရဲ့ထူးခြားလာတဲ့အမိကိုစမ်းသက်ကြည့်ကျင်နေမိပါတယ်အဲ့ဒီလိုနဲ့ပဲလာမိုက်တဲ့တကောင်ရံညတကြကိုရောက်လာခဲ့ပါတော့တယ်မငွေကသူ့ယောက်ျားကိုမနိုးအောင်အိယာကနေတိတ်တဆိတ်ထားပြီးတော့ထမိန်ကိုကြောင်းကြိုက်လိုက်ပါတယ်ပြီးတော့သူ့ရဲ့ယောက်ျားအိမ်မောကျသွားအောင်ဆိုပြီးတော့သူ့အပေါ်ကနေဘဲပြန်ညာပြန်9ကြိမ်ကြော်လွှားလိုက်ပါတယ်ပြီးတော့အမီးကိုစမ်းသက်ကြည့်လိုက်ပါတယ်မယားဖြစ်တဲ့သူကအဲ့ဒီလိုသူ့ရဲ့တင်ပါကိုစမ်းလာတော့ယောက်ျားဖြစ်တဲ့သူဟာသူ့မိန်းမတော့တေချာပေါက်ဆုံးမပဲလို့ယူဆပြီးတော့အဲ့ရဘောကနေခုံထားပြီးတော့အိမ်မော်ကနေတကြိုးတဲ့စင်းပြေးသွားပါတော့တယ်အဲ့ဒါနဲ့ပဲဂျားကမဟုတ်ကဟုတ်ကစကားကြောင့်လင်မယားနှစ်ယောက်ဟာတသက်တာပတ်လုံးရှင်ကွဲကွဲသွားကြရတော့တာပေါ့ကဲပုံမြင်လေးကတော့ဒါပါပဲဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးပဲဘဝအမောတွေပြေပြောက်ကြမယ်လို့မျှော်လင့်ပြီးပါတယ်နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်ပုံမြင်ပရိသတ်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းတဲ့ပုံမြင်လေးကတော့တင်ကြီးငယ်အမီဘာကြောင့်ပြက်ရတယ်တခါတော့ကလူတွေသာမကတရိတ်ဆန်တွေကိုပါအုပ်ချုပ်တဲ့ဘရင်တစ်ပါးရှိပါတယ်ဒါပေမဲ့သူ့ရဲ့လက်အောက်မှာတရိတ်ဆန်တွေကိုအုပ်ချုပ်ဖို့တီးတန့်ခွဲပြီးတော့တဆင့်ခံထားပါတယ်တားရဲ့တရိတ်ဆန်တွေအတွက်ရှင်သေးကို
တွဲဖက်အုပ်ချုပ်ခိုင်းထားတယ်။ကြီးငှက်တာရကားတွေအတွက်ကိုတော့တင်ကြီးငှက်ကြီးကိုတဆင့်ခံအုပ်ချုပ်ခိုင်းထားပါတယ်။တင်ကြီးငှက်အဲ့ဒီຢာတွေကိုရတော့အတော်ကလေးကိုပီတိဖြစ်နေတာပေါ့။သူ့ကိုယ်သူကျေနပ်ပြီးတော့ဘဝင်လဲမြင့်နေပါတယ်။အဲ့ဒီအချိန်တုန်းကဆိုရင်တင်ကြီးငှက်ဟာအမီးကအရှိကြီးပဲတဲ့။နန်းတော်ရင်ပြင်မှာအမီးကြီးဖြန့်ချပြီးတော့ခောက်တုတ်ခောက်ပြန်ရှောင်နေတာကိုပဲသဘောကျနေပါတယ်။တနေ့တော့ဘရင်ကြီးဟာသူ့အုပ်ချုပ်နေတဲ့ပိုင်နက်တွေမှာရှိသမျှလူတရိတ်ဆန်ငှက်နဲ့ငါးတွေကိုညီလာခံမှာခေါ်တွေ့ပါတယ်။ဒါကတော့သူတို့ရဲ့အခက်အခဲတွေပြဿနာတွေကိုတင်ပြခိုင်းပြီးတော့ရှင်းပေးဖို့ပဲပေါ့။အဲ့ဒီအချိန်မှာငါးတိုင်းပေါက်တစ်ကောင်ကလည်းဘရင်ကိုတွေ့ဖို့တကားပေါက်မှာစောင့်နေပါတယ်။တင်ကြီးငှက်ကတော့တယောက်ပြီးတယောက်တကောင်ပြီးတကောင်ဘရင်ရှေ့မောက်ကိုသွင်းပေးနေကြအလုပ်ကိုလုပ်နေခဲ့ပါတယ်။အဲ့ဒီလိုလုပ်နေကြကသူ့အလဲမရောက်သေးလို့တကားပေါက်မှာရက်ဆောင်နေတဲ့ငါတိုင်းကိုမြင်လိုက်တဲ့အခါမှာတော့တင်ကြီးငှက်ဟာအသက်ရှူမှားသွားပါတယ်။တကယ်တော့တင်ကြီးငှက်မျိုးဟာငါးရိတ်ကိုရှာစားတဲ့ငှက်မျိုးပဲလေ။ပြီးတော့ငါတိုင်းပေါက်တွေကိုတိတ်ပြီးတော့ကြိုက်နှစ်တတ်ပါတယ်။ဒါကြောင့်အရန်ကိုစားကျင်လို့တရည်တများများကြာနေပါတယ်။သူ့ကိုယ်သူမနှဲစိတ်ထိန်နေရတာပေါ့။ဘရင်ရဲ့နန်းတော်ထဲမှာအဲ့ဒီငါတိုင်းပေါက်လေးကိုတင်ကြီးငှက်အနေနဲ့စားဖို့နေနေတတာထိခွင့်အောင်မရှိပါဘူး။တကယ်လို့ထိလဲမိရင်တော့မှဘရင်ရဲ့အမိန့်နဲ့အပြစ်ဒဏ်ပေးခံရမှာကတေချာနေပါတယ်။ဒါကြောင့်သူကငါတိုင်းပေါက်ကိုခက်တီတီနဲ့စောင့်ကြည့်နေပါတယ်။တင်ကြီးငှက်ကသူ့ကိုအရန်စားကျင်နေတာကိုငါတိုင်းပေါက်ကလေးကလည်းသိပါတယ်။ဒါပေမဲ့ဘရင်နန်းတော်ထဲမှာဘယ်နည်းနဲ့မှစားလို့မဖြစ်ဘူးလေ။ဒါကြောင့်ငါတိုင်းပေါက်ကလေးကတင်ကြီးငှက်ကိုလှမ်းကြည့်လိုက်တာပေါ့။အဲ့ဒီချိန်မှာပဲတင်ကြီးငှက်ကငါတိုင်းပေါက်ကလေးကိုအန်ကျိတ်ပြီးမျက်စောင်းထိုးလိုက်ပါတယ်။တကွေကွေတော့တွေးကြအောင်မှာပေါ့ကွာဆိုတဲ့အမူအရာမျိုးနဲ့ချင်းလျှောက်တာပေါ့လေ။ဒီတော့ငါတိုင်းပေါက်ကလေးဟာကြောက်အားလန့်အားနဲ့နန်းတော်တွေကနေဘာမပြောညာမပြောထွက်ပြေးသွားပါတယ်။အဆောင်တွေလည်းရုပ်ရုပ်တဲတဲဖြစ်သွားပြီးတော့ငါတိုင်းပေါက်ကိုလိုက်ဖမ်းကြရတော့တာပေါ့။ငါတိုင်းပေါက်ကိုမိလာတဲ့ခါကျတော့ဘရင်ကစစ်ဆေးမေးမြန်းပါတယ်။ဒီတော့ငါတိုင်းပေါက်ကပြန်ဖြေတာပေါ့။ဒီလိုပါရှင်။တင်ကြီးငှက်ဆိုတာရှေးစင်စားကလေးကကျွန်တော်တို့ငါတိုင်းတွေရဲ့ရန်သူတအူးဖြစ်ပါတယ်။ကျွန်တော်တို့မျိုးရိုးတွေကိုမြည်ရည်ရှက်ရည်စားနေကြတာဟာတင်ကြီးငှက်မျိုးတွေပါပဲ။ဒီနေ့ကျတော့တင်ကြီးငှက်တကောင်ကိုဘရင်ရဲ့နန်းတော်ထဲမှာတွေ့လိုက်ရပါတယ်။အဲ့ဒီတင်ကြီးငှက်ကျွန်တော်ကိုစားကျင်ဝါကျင်နေတယ်။ပြီးတော့လဲအန်ကျိတ်ပြီးတော့မျက်စောင်းထိုးလိုက်တဲ့အတွက်ကျွန်တော်လဲကြောက်လန့်ပြီးတော့အခုလိုထွက်ပြေးခဲ့ရတာပါပဲခင်ဗျာ။ငါတိုင်းပေါက်ရဲ့ပြောဆိုချက်ကိုနန်းတော်ထဲမှာရှိတဲ့တခြားတရိတ်ဆန်တွေငှက်တွေကပါထောက်ခံကြပါတယ်။ငါတိုင်းပေါက်ပြောတာဖြစ်နေကြောင်းတက်တည်ထွက်ဆိုကြပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့အားလုံးဟာဘရင်နန်းတော်ကြီးထဲမှာဟန်ရေးပြနေတဲ့တင်ကြီးငှက်ကိုအမြင်ကပ်နေကြတာကိုအဲ့ဒီတော့ဘရင်ကြီးကအမိန့်ချမှတ်လိုက်ပါတယ်။တင်ကြီးငှက်အသင်ဟာငါတိုင်းပေါက်ကလေးကိုအမူအရာနဲ့အထိတ်တလန့်ဖြစ်စေခဲ့တယ်။ဒါကြောင့်ငါတိုင်းပေါက်ကလေးကိုကြည်နှက်တဲ့အထိကျွေးမွေးပြုစုရမယ်။အဲ့ဒီနေ့ညနေပိုင်းမှာတော့တင်ကြီးငှက်ဟာငါတိုင်းပေါက်ကလေးကိုအစားအသောက်တွေကိုအရှံပဲကျွေးရပါတော့တယ်။ငါတိုင်းပေါက်ကလေးကလည်းတင်ကြီးငှက်ကျွေးသမျှစားသမျှတိုက်သမျှအရက်တွေတောက်ပြီးမူးမူးနဲ့အိပ်ပျော်သွားတော့တာပေါ့။ကောက်ကြည့်ဆင်းနေတဲ့တင်ကြီးငှက်ဟာအိမ်မောကျနေတဲ့ငါတိုင်းပေါက်ကိုစားကျင်လျက်နဲ့မစားရတော့စိတ်ဖြေရုံအတွက်ငါတိုင်းပေါက်ရဲ့အမီကိုဖြတ်လိုက်ပါတယ်။ပြီးတော့တိမြစ်ကြားထဲမှာထိုးထည့်ပြီးဖွက်ထားတာပေါ့။နောက်တော့မှအေးဆေးဆေးစားမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပေါ့လေ။ငါတိုင်းပေါက်ဟာနောက်တနေ့မနက်မှာအိယာကနိုးလာပါတယ်။သူ့ရဲ့အမီးပြက်နေတာကိုတွေ့ရတော့မျက်ရည်တွေကျလာပါတယ်။ဒီတော့တင်ကြီးငှက်ကဒီမျိုးတော့မှလူဆိုးတခိုးတွေရှိရဲ့။မင်းရဲ့အမီးကိုအဲ့ဒီလူဆိုးတခိုးတွေကခိုးသွားတာပဲဖြစ်လိမ့်မယ်လို့ဖြောင်းပြနှစ်သိလိုက်ပါတယ်။ဒါပေမဲ့ငါတိုင်းပေါက်ကမကျေနပ်ဘူးလေ။တင်ကြီးငှက်ဟာကောက်ကြည့်ဆင်းလဲတယ်။ဒါကသူ့ရဲ့လက်ချက်ပဲဖြစ်ရမယ်ဆိုပြီးတရားရုံးတော်ကိုတိုင်တန်းတော့တာပေါ့။တရားရုံးတော်ကအဖြစ်အပျက်ကိုစစ်ဆေးမေးမြန်းပြီးတဲ့ခါကျတော့အမိန့်ချမှတ်လိုက်ပါတော့တယ်။ငါတိုင်းပေါက်ဟာဘရင်အမိန့်နဲ့တင်ကြီးငှက်ရဲ့အိမ်မှာဧည့်သည်အဖြစ်တဲခွန်နေစဉ်အမီးပျောက်ဆုံးခြင်းဖြစ်တယ်။ဧည့်သည်ရဲ့လုံခြုံမှုဧည့်သည်ရဲ့ပစ္စည်းလုံခြုံမှုတွေကိုအင်ရှင်ကလုံးဝတာဝန်ယူရပါတယ်။အခုဆိုရင်တ
တောင်ဝင်ပြက်ကွက်တဲ့တင်ကြီးငတ်ကြောင့်ငါတိုင်းပေါက်ဟာအမီးကိုဆုံးရှုံးလိုက်ရတယ်။ဒါကြောင့်တင်ကြီးငတ်ရဲ့အမီးကိုပြန်ပြီးဖြတ်ပစ်စေ။အဲ့ဒီချိန်ကစပြီးတော့တင်ကြီးငတ်ရဲ့လှပရှည်လျားတဲ့အမီးကိုအဖြတ်ခံလိုက်ရပါတော့တယ်။ဒါကြောင့်အခုခါမှာတင်ကြီးငတ်တွေရာအမီးငုတ်တူကလေးပဲကြံနေတော့တာပေါ့။သူတို့ဘာကိုမကောင်းကြံပြီလို့သူ့ရဲ့အမီးကိုဆုံးရှုံးလိုက်ရတဲ့တင်ကြီးငတ်ဟာငှက်လောကမှာနာမည်ဆိုးတစ်ခုနဲ့အပြစ်ဒဏ်ခံနေရပါတယ်။ဒါကြောင့်သူများမကောင်းကြံကို့ဘေးရန်အထီးဆိုတဲ့စကားကလေးကိုအားလုံးလည်းဒီပုံမြင်လေးကိုနားထောင်ပြီးတော့မှတ်ထားကြပါ။ကဲပုံမြင်လေးကတော့ဒါပါပဲ။ပုံမြင်လေးကိုစုံထိနားထောင်ပြီးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်။နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်။